မင်္ဂလာပါအလုံးကုစိနှပြချမ်းမှချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်တန္တရာရေးတလျှောက်အစမထင်တန္တရာကနေကျင်လည်လာကြပြီးတော့အကြောင်းအကျိုးတွေဆက်ဆက်ပြီးဇာတိတွေရဘဝတွေရဘဝတခုရလာလိုက်တဲ့အချိန်မှလည်းပဲလိုတာတွေရတဲ့အခါရမလိုတာတွေကိုရတဲ့အခါမှာရပြောတဲ့နေ့ပြောဝမ်းနေတဲ့နေ့ဝမ်းနေစိတ်ကြည်တဲ့နေ့မှာကြည်စိတ်ညစ်တဲ့နေ့မှာညစ်အဲ့ဒီလိုနဲ့အရွယ်ရောက်လာတာနဲ့အမြတိတာကလည်းများလာတယ်ကျင်လည်ရတဲ့နေပဲကလည်းများလာပြီဆိုလို့ရှိရင်အရှုပ်တွေပုံများလာတယ်ဒီများလာတဲ့အရှုပ်တွေကဒီအတိုင်းလွတ်ထားရင်နဲ့သွားနိုင်မယ်ဆိုရင်အဲ့ဒီအရှုပ်ထဲကနေယုံလို့မရဖြစ်ကုန်ကြပြဿနာဆိုရင်လည်းပြဿနာအရှုပ်တန်ရောစဉ်ဆိုလည်းတန်ရောစဉ်အရှုပ်လူမှုရေးအရှုပ်ဒီအရှုပ်ထဲကနေယုံထွက်ဖို့ခက်တယ်ဒါကြောင့်မြတ်စွာဘုရားကတန်တရာဝေဩခါကနေလွတ်မြောက်အောင်ယုံလို့ပြောတာလွတ်မြောက်ဖို့ရာအတွက်ခက်ခဲတဲ့အတွက်ကြောင့်ရအောင်သာယုံလို့ပြောတာကာမောကပဝောကဒိဋ္ဌောကအဝိဇ္ဇောကဆိုတဲ့ဩက၄ပြန်ကာမဂုဏ်တွေနဲ့ပတ်သက်ပြီးတော့တက်မှတ်နေတဲ့ကာမောကဘဝတွေကိုတောင့်တနေတဲ့ပဝောကပုဂ္ဂိုလ်ဆွဲတတဝါဆွဲသူပဲငါပဲနဲ့ဆွဲလန်းနေတဲ့ဒိဋ္ဌောကဆင်းရဲမှန်းမသိဆင်းရဲရဲ့အကြောင်းတွေဖြစ်နေမှလည်းမသိအကြောင်းကိုလည်းပဲမရှာတတ်အကြောင်းကိုလည်းမပယ်တတ်အဲဒီကြောင့်မငြိမ်းချငြိမ့်ဖို့ရာအတွက်ကိုနားမလဲငြိမ့်စေတဲ့နေနေထိုင်နေပြောနေတွေကိုနားမလဲအဲ့ဒီလိုသစ္စာလေးပါလို့အခြေခံအားဖြင့်သွားပြီးတော့တွေ့ရတဲ့အရာတွေကိုမသိမြတ်စွာဘုရားတရားစကားအရာဆိုရင်သစ္စာလေးပါဒီသစ္စာလေးပါကိုမသိဘူးလောကစကားအရာပြောမယ်ဆိုကိုဆင်းရဲနေလို့ဆင်းရဲနေမှာမသိအဲ့ဒီဆင်းရဲကိုရစေတဲ့အကြောင်းကိုလည်းပဲမသိဘာကြောင့်အခုစိတ်ဆင်းရဲနေတာလဲဘာကြောင့်အခုကိုဆင်းရဲရတာလဲဆင်းရဲစေတဲ့အကြောင်းကိုမသိမသိတော့မပယ်တတ်မပယ်တတ်တော့မငြိမ်းဘူးဒီပူလောင်စေတဲ့အရာတွေကိုပဲဆင်ပွားဆင်ပွားဆက်ခါဆက်ခါလုံနေတော့တာပဲမရက်တော့စိတ်ကတည်တယ်လို့လို့ရှိပင်မယ်ဒီလောဘအတ္တဒါတွေလွှမ်းမိုးလိုက်တဲ့အချိန်မှာမသိတော့ဘူးပြောရင်တော့သိတယ်ပဲပြောကြတာပဲဒါပေမဲ့ကိုယ့်ကိုယ်ကိုယ်သာဆန်းစစ်ပါအများတန်းကိုယ့်စိတ်ကိုယ်ကိုယ်ပဲပြန်ကြည့်နေလွံ့မြောက်ခြင်းနဲ့လွံ့မြောက်ခြင်းနဲ့ပြောရင်းနဲ့ကိုမလွံ့မြောက်မဲ့အကြောင်းတွေကြီးပဲလုပ်တယ်အေးချမ်းခြင်းနဲ့အေးချမ်းခြင်းနဲ့ပြောရင်းနဲ့ကိုမအေးချမ်းစေမဲ့အကြောင်းတွေကိုပဲထပ်ခါထပ်ခါလုပ်တယ်တခါတေးဘူးပြင်ဖို့နားလေဆိုတဲ့စကားနဲ့တွားရမယ်ကိစ္စမှာတခါတေးလဲနားမလဲနှခါတေးလဲနားမလဲတခါလောင်လဲနားမလဲနှခါလောင်လဲနားမလဲအဲ့အပူပုံကြီးမီးပုံကြီးကိလေသာတွေနဲ့လောင်နေတဲ့မီးပုံကြီးကိုသူကရွှေပုံကြီးလို့ပဲထင်တယ်ဒါကတင်စားပြောတဲ့စကားလောဘတွေနဲ့လောင်နေပေမဲ့လို့လဲသူကသူဒါဟာလောင်နေတာပါလားလို့မသိဘူးတော်သားတွေကြည်ပြီးကဆုံလေးပေါက်ညိုတငေါငေါနဲ့ပြင်မနှုတ်တွေလည်းကြမ်းဒါပေမဲ့သူ့ကိုယ်သူအရာဒေါသကြောင့်လောင်နေပြီအပယ်လမ်းကြောင်းဖြစ်နေပြီအပယ်အတွက်အကြောင်းတွေလုံနေပြီလို့မသိမောဟတွေဖုံးလွှမ်းကုသိုလ်မှန်မသိအကုသိုလ်မှန်မသိလုံတဲ့ရလားမလုံတဲ့ဘူးလားပြောတဲ့ရလားမပြောတဲ့ဘူးလားကြံတဲ့ရလားမကြံတဲ့ဘူးလားမသိတော့မောဟဖုံးလွှမ်းဒါပေမဲ့အဲ့ဒါကိုပဲသူ့ကိုယ်သူမောဟနှိမ့်ဆက်နေပါလားလို့မသိဘူးအကူထင်းရင်မခံဘူးနည်းနည်းထိလည်းမခံဘူးများများထိလည်းမခံဘူးနည်းနည်းထိနည်းနည်းပြန်တုံ့ပြန်လာပဲများများထိများများပြန်တုံ့ပြန်လာပဲမာနနဲ့လောင်နေပါလားလို့မသိအဲ့တော့ယုံမားတန်တရားတွေနဲ့ကုသိုလ်အကုသိုလ်ကြာကြာနာနာလည်း क्वे ပြားစွာမသိသောဗျာဟောတယ်လို့မျိုးခန္ဓာပဲရှိတယ်အမှန်တော့ဒီရုပ်တရားတွေပဲသာရှိတယ်
ခံစားမှုဆိုတဲ့အဆုသာရှိတာမှတ်သားမှုအဆုသာရှိတာဆိုတဲ့ကြာကြာနာနာမြင်ဖို့ရာအတွက်လည်းမမြင်တတ်ဘူးကုသိုလ်ကောင်းမှုလုပ်ဖို့ဆိုလို့ရှိရင်တွန့်တယ်ပြီးတော့စိတ်ကလည်းတည်ငြိမ်လို့မရဘူးပြန့်နေတယ်အဲ့ဒါလောင်နေတယ်လို့မသိအဲ့ဒီထဲမှာပြန်ပျော်နေတာကိုယ်နဲ့ပတ်သက်ရာပတ်သက်အကြောင်းဆိုတဲ့အရာတွေကလည်းတရားသဘောအရာကြည့်လိုက်ရင်ကာမဂုဏ်တွေအစင်းနဲ့ပတ်သက်ပြီးတော့တွေ့ကြုံခံစားပြုမှုပြောဆိုနေတာအတန်တွေနဲ့ပတ်သက်ပြီးတော့ပဲတွေ့ကြုံခံစားပြုမှုပြောဆိုနေကြတာအနံ့တွေအကြောင်းနဲ့အရာဓာတ်တွေအကြောင်းအထီးအတွေ့တွေအကြောင်းဓာတ်တွေနဲ့ပဲတွေ့ကြုံခံစားပြုမှုပြောဆိုနေကြတာကာမဂုဏ်တွေကလည်းမလွတ်ကာမဂုဏ်ကလွတ်မြောက်ဖို့ရတဲ့ဓာတ်တွေဟာအမြဲတမ်းအရာတွေပါလားလို့အပြစ်ကိုပြန်ပြီးတော့ဆင်ခြင်ဖို့သူ့မှာအချိန်မရှိဘူးဆင်ခြင်ရကောင်းမှန်းလဲမသိလောင်နေလောင်နေလို့လောင်နေမှမသိဘူးအဲ့လောင်မဲ့အကြောင်းတွေပဲဆင့်ကာဆင့်ကာထပ်ထပ်လုပ်တကယ်အေးရမဲ့နယ်ပယ်ရောက်ရင်တော့သူအဲ့ဒီဆင့်ကာဆင့်ကာလောင်မဲ့အကြောင်းပဲသူဆက်ပြီးတော့လုပ်တယ်အေးပြီးတော့တန်ရောစင်တွေအလုံးဖြတ်ချပြီးတော့တရားထိုင်ပါတော့မယ်ဆိုကာမလည်းဒီတရားနယ်ပယ်မှာကိုနောက်ထပ်လောင်မဲ့အကြောင်းတွေပဲဆင့်ကာဆင့်ကာထပ်ပြီးတော့လုပ်နေတယ်လွတ်အောင်ကိုကိုကမယုံနိုင်ဘူးဒီတော့လောင်ကျွမ်းနေတာပေါ့အဲ့လိုလောင်ကျွမ်းနေတဲ့အခါကျတော့ဘယ်တော့ရက်မလဲလို့ကိုကိုကိုပြန်ကြည့်ရမယ်အေးချင်ရင်အေးလို့ရတယ်ပူလောင်ခြင်းနဲ့အေးချမ်းခြင်းဆိုတဲ့သဘောတရားသူတို့အလွာပါပါလေးပဲခြားတာအဲ့ဒါဘာလဲဆိုတော့တင့်တယ်ဆိုတာနှလုံးသွင်းခြင်းမတင့်မတင်နှလုံးသွင်းခြင်းဆိုတဲ့အလွာလေးပါပါလေးပဲအခုဒီမတင့်မတင်နှလုံးသွင်းတဲ့ဘက်ကနေဩဘာမှမြဲတာမှမဟုတ်ပဲလို့တင်တင်စွာနှလုံးသွင်းလိုက်တာနဲ့သူကဒီဘက်ကောင်းတဲ့ဘက်ကိုပြန်ရောက်သွားတယ်။ငြိမ်တဲ့ဘက်ကိုပြန်ရောက်သွား။လောကမှာတော့အရှုပ်တွေကြီးပဲ။အလိုလိုမှကိုယ့်ဘာသူထိုင်နေလဲအရှုပ်တွေကရောက်လာတာပဲ။အဲ့တော့ရှုပ်မဲ့သူကတော့ရှုပ်နေတာ။ဘာကြောင့်လဲဆိုတော့မသိသူများတဲ့အတွက်ကြောင့်အရှုပ်ကိုပဲသူတို့ကအဟုတ်လုပ်နေတာ။အလိန်တွေကိုပဲသူတို့ကဒါတွေကိုအမှန်တရားတွေလို့ထင်နေကြတာ။ကျတော့မှန်သောလမ်းပေါ်ကိုရောက်ဖို့ဆိုလို့ရှင်ကိုယ်စိတ်ကိုကိုယ်ပြန်အမြဲတမ်းပြန်ကြည့်အေးကိုအေးရလားအေးတဲ့လမ်းကြောင်းကိုသွားနေတာကိုဟုတ်ရလားလွတ်ကောလွတ်မြောက်ရလားလွတ်မြောက်တဲ့လမ်းကြောင်းကိုသွားနေတာကိုဟုတ်ကောဟုတ်ရလားမေးကိုမေးရမယ်မမေးလို့မရဘူးကိုယ်စိတ်ကိုကိုယ်ပြန်ဆန်းစစ်တယ်ဆိုတာအဲ့လိုမေးနေတာအေးလားမအေးဘူးလားလောဘကလွတ်သလားမလွတ်ဘူးလားဒါအပြောစကားပဲရှိတယ်ကိုကိုကိုလှုပ်ကြည့်တဲ့သူတွေသိတယ်တရားနှလုံးသွင်းပြီဆိုလို့ရှိရင်လည်းကို့မှာဖြစ်တဲ့ဒီကိလေသာတွေကျန်းနေသေးသလားမကျန်းတော့ဘူးလားပေါ်သေးလားမပေါ်တော့ဘူးလားချိုးနှိမ်လို့ရပြီလားချိုးနှိမ်လို့မရသေးဘူးလားကိုကိုကိုပဲပြန်ကြည့်အဲ့တော့ကို့တန်တန်မှာဖြစ်တဲ့ဒီတရားတွေကိုမြင်နေတဲ့ဆိုရင်ကိုအကျိုးရှိလာပြီမြင်တော့မှလည်းပယ်လို့ရတာကိုအဲ့မြင်လည်းမမြင်မသိလည်းမသိတဲ့အခါကျတော့မိဘုံပေါ်မှာပဲပျော်နေဒီမိဘုံတက်မှာပဲပျော်တော့သူရက်လို့မရတော့နေ့စဉ်လုပ်နေတဲ့များအရာတွေကအကြောင်းတွေဖြစ်နေတယ်ဆိုတာကိုနားမလဲတော့အကြောင်းပေါ်အကြောင်းဆင့်အကြောင်းပေါ်အကြောင်းဆင့်အကြောင်းတွေအများကြီးလှုပ်တော့ပြက်စင်ဟာကိုမရှိတော့အဲ့တော့ပြက်စင်မဲ့အကြောင်းဆိုလားပြက်လောက်အောင်အလုပ်လုပ်ရမှာပြက်လောက်အောင်နှလုံးသွင်းရမှာဒီတော့ကိုကအေးချမ်းကျင်တဲ့သူပဲအပူထဲကနေပြီးတော့ကိုကိုကိုအမြဲတမ်းကဲကဲထုတ်ခဏလေးတရားဆင်ခြင်လိုက်လဲနဲတာမှတ်လို့တမိနစ်လောက်ကလေးဝန်သက်ထွက်သက်လေးရှူသွင်းရှူထုတ်ကလေးလှုပ်လိုက်နိုင်တယ်ဆိုရင်ပဲနဲတာမှတ်လို့ဂုံတော်ပွားတာလဲအလကားမဟုတ်ဘူးအခုဂုံတော်ဘက်မှာ5မိနစ်လောက်အချိန်ယူလိုက်ရင်5မိနစ်စာဖျားအာယုံနဲ့နေသွားတာပဲတရားကုံတော်ပွားလဲ9မိနစ်စာတရားအာယုံနဲ့နေသွားတာပဲအာယုံတန့်အဲ့တော့ကမ္မထာအာယုံယူထားပြီးတော့မမြဲခြင်းကိုဆင်ခြင်ပြီးတော့9မိနစ်လောက်အချိန်ယူလိုက်လဲအဲ့ဒီမှာဉာဏ်တွေတက်ချင်တက်သွားတာအဲ့ဒီအချိန်မှာကိလေသာငြိမ်းတာပဲငြိမ်းမှန်းသိတယ်မလုပ်ဘူးဆိုတဲ့သဘောမျိုးတွေဖြစ်လို့လောင်လာအဲ့တော့အေးဖို့ရအတွက်ကကိုယ်တကယ်လက်တွေ့လုပ်ပြီးကိုယ့်ကိုယ်ကိုလည်းပြန်ဆန်းစစ်ရမေးရဒီလိုမေးရင်သွားမှာ
ရေးချမ်းတာဒါကြောင့်မလို့အားလုံးတရားနာပရိသတ်ပေါင်းအပူတွေထဲမှာငြင်းအောင်နေနေပါစေမိမိကိုယ်ကိုအမြဲဆန်းစစ်နိုင်ကြပြီတော့အေရောနှလုံးသားနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သူတွေဖြစ်ပါစေလို့ဆုတောင်းပေးပါတယ်ကဘာသူကဘာသာပေါင်းအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ